အလိုအားလုံးဝင်္ဂလာပါလမ်းဆက်ခွင့်ပြဖြစ်ပါတယ်ဒီနေ့မှာကျွန်တော်ရဲ့ပေါ်ကမှာ better life ဖြစ်ဖို့အချက်လေးကိုပြပြဝေချင်ပါတယ်အဲ့တော့ပထမဆုံးတစ်ချက်ကတော့ကျွန်တော်သူများပြောတယ်ဆိုလေကဲ့ရဲ့အရာကြောင့်ကိုလုံးရဲ့အရာကိုရက်တက်လိုက်ကြအောင်ဘာကြောင့်လဲဆိုကျွန်တော်တို့ကသူများပြောတယ်ဆိုလေကဲ့ရဲ့အရာကြောင့်ကိုလုံးရောသူများငါဒါယူလိုက်သူများငါ့ကိုဘယ်လိုပြောမလဲဆိုတော့အဲ့လိုစိတ်ကြီးဖြစ်တယ်တချို့လူဆိုကိုယ်ကကိုလုံးရင်တန်လိုက်ပြီးကနေရဟာတော့မှရက်လိုက်တာသူများငါ့ကိုဘယ်လိုမြင်မလဲဆိုအဲ့ဒါမကမှာကိုလုံးရဲ့အရာကိုဆက်ပြီးတော့လုပ်ပါနော်တကယ်ကြောင့်ကျွန်တော်ပြစ်ကာရ buy one get one free buy one get one free တော့ဘာပြောရလဲဆိုကျွန်တော်တို့ချစ်တဲ့ခင်တဲ့သူပေါ်လို့မုန်းလို့အမြင်ကတ်တဲ့သူတွေရှိပါတယ်အဲ့တော့ဒီအခု social media ခေတ်ဒီမှာအားလုံးက public တွေကအားလုံးကဆိုရှယ်အင်ဖလူအင်ဆာပဲကျွန်တော်တို့ကကိုတင်လိုက်တဲ့ post တွေနဲ့လူတကာကိုလွှမ်းမိုးနေတာဒါကြောင့်သူများပြောတဲ့ဆိုရင်ကဲ့ရဲ့အရာတွေကိုလုံးနေအရာကိုရက်တက်လိုက်တာအကြောင်းရှိဘူးတစ်ချက်ကတော့ခံစားချက်နဲ့အသက်ရှင်မှာနဲ့ရည်မှန်းချက်နဲ့အသက်ရှင်မှာ okay ဒီစကားကိုပြောလို့ရှိရင်ကျွန်တော်လူရပြောကြမယ်လူပဲခံစားချက်ရှိမှာပေါ့ okay အဲကျွန်တော်နားလေ back ခံစားချက်ကိုကျွန်တော်တို့ကရှေ့တန်းတင်မယ်ဆိုကျွန်တော်တို့လူချင်းနဲ့တက်ကပ်ရအောင်မှာမဟုတ်ပါဘူးဒါကြောင့်ခံစားချက်နဲ့အသက်ရှင်မှာနဲ့ရည်မှန်းချက်နဲ့အသက်ရှင်မှာခံစားချက်ဆိုတာရည်လိုက်တယ်လား तू ကနားလိုက်ပြတ်သွားလိုက်နားလိုက်ကျက်သွားလိုက်ကျွန်တော်တို့ကကံဒါကြောင့်မို့ तू ဟာကံတက်ဒါကြောင့်မလို့ကျွန်တော်တို့ကကံစားချက်နဲ့အသက်ရှင်ပါနဲ့ရည်မှန်းချက်နဲ့အသက်ရှင်ပါကျွန်တော်တို့ရဲ့ခံစားချက်တွေကိုဂရုမစိုက်ပါနဲ့သူကအချိန်တိုင်းချက်ပါမှာကျွန်တော်တို့ကခံစားချက်နဲ့အသက်ရှင်မယ်ဆိုရင်ကျွန်တော်တို့ရဲ့ရည်မှန်းချက်လိုချင်တဲ့ပန်းတိုင်းကိုရောက်ဖို့နေနေတတ်တာကျွန်တော်တို့ကအဖြစ်မပြေမှုဖြစ်တယ်ဘာလို့ဒီခံစားချက်တွေကိုရှည်ရတဲ့နောက်ထပ်၃ခုမြောက်ချက်ကတော့အချင်းနဲ့မျက်စိမရှိဘူးဆိုတာအလကားပါအုံနောက်နဲ့ချင်းမျက်စိရှိတယ်okay ဒီစကားလေးဟာဆိုရင်ကျွန်တော်ကိုလူတွေ blame down blame နိုင်တယ်။ဘာကြောင့်လဲဆိုလူတွေကကျွန်တော်ဆက်ပြုံးနေတာဟုတ်ဆုံးဆုံးမရှိဘူးဒါကြောင့်လို့ပါ။ကျွန်မမျက်စိမရှိဘူးသူကလက်ကားပါ။အုံနောက်မဲ့ချက်မျက်စိရှိရဲ့သူကဘာလို့ဆိုလို့ကြားလိုက်။ကျွန်တော်တို့စိတ်ဒုက္ခပေးနေတိတ်ညစ်နေတဲ့သူကိုကတွဲကပ်နေမဲ့အစား။တော့အုံနောက်နဲ့သုံးဖြတ်လိုက်ပါနော်။ကျွန်တော်ကျွန်မမျက်စိမရှိဘူးဆိုအုံနောက်နဲ့ချက်ပါတော့ဘာလို့ဆိုလို့လဲဆိုသူ့ရဲ့ background သူ့စက်ပန်ရှိရလားသူ့ချမ်းသာလားตัวตัวชอราลาลาลาอะไรอยู่เจอล่ะหมอบุเราอ้งน้องเนี่ยเฉ็บป่าตัวฮะตัวกูเส้นยาวลงเนี่ยล่ะตูก็บาเลยตัวกูตัวบริชกูตัวเส้นตาผิดสีล่ะကိုယ် relationship ရဲ့တပတ်တူကဘာလဲဆိုတော့သိရတော့ပါကိုကိုစိတ်တော့ကပြင်းမဲ့သူကိုရွေးချယ်မှာလားကိုကိုတကယ်စိတ်ကိုလုံခြုံစေသူကိုရွေးချယ်မှာလားဆိုတော့ကိုယ့်ရဲ့အုံနောက်နဲ့ဆုံးဖြတ်ဖို့လိုတယ်နောက်ထပ်တစ်ချက်ကတော့ 1% ပဲ everyday ပါကျွန်တော်ရဲ့နေစဉ်မှာကိုက 1% ပူကောင်းဖို့လိုပါတယ်အဲဒါမို့ကျွန်တော်ကတည့်ရက်နဲ့တည့်ရက်မှာ 1% ပဲ everyday ဖြစ်အောင်လုပ်ပါပူကောင်းတဲ့လူဖြစ်အောင်နေစဉ်ကြိုးစားပါအောင်နော်အဲ့တော့ကျွန်တော်ဒီတစ်ချက်တွေကိုကြည့်နေကျွန်တော်ဘဝကို better human better life ဖြစ်အောင်လို့ကြည့်ပြန်ပြောင်းလဲလိုက်ပါလို့ပြောနေကျွန်တော်ဆုံးသက်ချင်ပါတယ်အခုလိုဗီဒီယိုလေးကိုကြည့်ရှုအပြင်အတွက်ကျေးဇူးအများကြီးတင်ပါတယ်တတ်တာ